ဒီတဲ့ငူရောဆုံးမအောင်ပြဖို့ထားပါတယ်ရှင်။မုကင်းသတင်းထောက်တွေနေနဲ့အများပြည်သူရှိကလင်းလည်ပြီးငွေကြေးတောင်းခံမှုတွေရှိနေတာကြောင့်ပြင်းပြင်းထန်ထန်အရေးယူဖို့လိုတယ်လို့အငင်းစားရဲမှုချုပ်ဦးဝင်းခေါင်ကပြောပါတယ်။ဒီသတင်းကိုတော့ဆုံးမအောင်ပြဖို့ထားပါတယ်ရှင်။မုကင်းသတင်းထောက်တွေနေနဲ့အများပြည်သူရှိကလင်းလည်ပြီးငွေကြေးတောင်းခံတာတွေရှိရင်လင်းလည်မှုနဲ့တရားစွဲဆိုနိုင်လို့နိုင်ငံဝန်
ပုံမှန်ကိုဆောင်မှုပုံမှန်ရိုက်မှုတွေကိုအကုန်လုံးကဒါခွင့်မပြုဘူးလို့ကျွန်တော်တို့ပြောထားမိတာဖြစ်တယ်ဒီတော့ဒါထိရရဲ့အရေးယူရမှာပဲဖြစ်တယ်เนาะခုနကပြောတဲ့အင်းကြီးဥက္ကောစယူနီဖောင်းဘောင်းဘီပုံစံမျိုးတွေကအစအကုန်လုံးဟာကျွန်တော်တို့တောင်းရှိတဲ့အဖွဲ့အစည်းတွေရဲ့ယူနီဖောင်းနဲ့ပုံသူစင်သူရိုးမှလုပ်တဲ့လုပ်ရမြားအားလုံးကိုပြင်းပြင်းထန်ထန်အရေးယူဖို့လိုအပ်ပါတယ် တနည်းအားဖြင့်အဲ့ဒီအုပ်ချုပ်ဘက်ကနေအကုံလုံးကိုဒီဝတ်စုံတွေကိုအသုံးပြုခြင်းကလည်းမှန်ကန်တဲ့စေတနာနဲ့ခံယူချက်နဲ့သူသွားတာမဟုတ်ဘူးလှုပ်ရှားတာအစိုးရတာဝန်ရှိသူတွေရဲ့တွင်ကြီးဝတ်စုံလို့ဝတ်စင်တာပြီးဥပဒေမဲ့လို့ရတွေလို့တာဥပဒေမဲ့ငွေကြေးတောင်းခံတာတွေလို့ရင်တိစဲဥပဒေရရေးယူမယ်လို့ပြည်ထောင်စုဝန်ကြီးဌာနကခုနှစ်ဇန်နဝါရီလကညွှန်ကြားချက်ထုတ်ပြန်ထားပါတယ
ာအတင်ကိုဖွဲ့စည်းတီတီကအရေးယူမှုတွေလုပ်နေတာကြောင့်လက်ရှိအချိန်မှာလှုပ်ရှားမှုတွေရပ်တန့်နေပြီးအဲ့ဒီအတင်ဟာမီဒီယာကျင့်ဝတ်စည်းကမ်းတွေမလိုက်နိုင်လို့ဖြတ်သိမ်းရမှာဖြစ်တယ်လို့သတင်းမီဒီယာကောင်စီဒီဥက္ကဋ္ဌကပြောပါတယ်။နောက်ပြီးတော့ဥပဒေနဲ့ဆက်နေတဲ့ဝန်ဆားတွေပါပြီးသူ့ပါပြီးမွေးဖို့အကြောင်းဆောင်ဖို့ဓာရီကုန်တိုင်းနေတယ်။နော်အဲ့တော့ဟိုနိုင်ငံတော်တိုင်းနိုင်ငံမျိုးကကြိုးပမ်းမှုတွေပူတိုင်းရတဲ့ဒါကိုပြီးတော့ပြရတဲ့ဒါကိုလေးစားပြီးတော့အရင်ဆောင်ရတဲ့အဲ့တော့ဖက်ဖက်ကဓာရီရင်းယူကြတဲ့အခါကျတော့ပူပင်းလေးတော်အကျင့်ရက်တန်သွားတယ်။ကိုတို့ကလည်းဆက်ပြီးတော့ဒါကိုတိုင်ကျဲအောင်ပါ။ဘာဖြစ်လို့ဆိုတော့အားလုံးကိုရှင်းပြခြင်းနဲ့ဒရင်တော့ပြရအောင်မတည့်တဲ့။ကိုတို့ကပြီးတော့ပရိုင်းကြလုံလောက်ဆိုလုပ်ရရတယ်။ဘာလို့ကိုတို့ကမီဒီယာကောင်းတဲ့ဥပဒေနဲ့ညှိတယ်။မီဒီယာကျွေးရတယ်လည်းညှိတယ်။အဲ့တော့ဒီဟာကြီးကတော့ဆက်ရမယ်။စကန်တဲ့ဒေတာကြီးဗမာမြို့မှာဇွန်လ22ရက်နေ့ကမူကင်းသတင်းတော်ဝစ်စုံဝစ်စင်ကငွေကြေးလိမ်လည်တောင်းခံတာကြောင့်လူလေးဦးကိုရတဘော့ကဖမ်းဆီးမှုဖွင့်ခဲ့တာလည်းရှိပါတယ်။မူကင်းသတင်းတော်များအတင် MCR ရာသတင်းမီဒီယာဥပဒေနယူးဥပဒေနဲ့ကျင်းဝတ်စည်းကမ်းတွေကိုလေးစားလိုက်တာချင်းမရှိတဲ့အတင်အဖြစ်ဇွန်လ4ရက်နေ့မှာမြန်မာနိုင်ငံသတင်းမီဒီယာကောင်စီကနေထုတ်ပြန်ထားပါတယ်။ကျွန်တော်ကဇူမှုအောင်ပါ။